အားလုံးပဲမင်္ဂလာပါခင်ဗျာ UK Match Day ရဲ့ Facebook နဲ့ YouTube Channel တွေကနေကြိုဆိုပါရစေဒီကနေ့ရဲ့နောက်ဆုံးရအားကစားသတင်းတွေကိုကြည့်ရမယ်ဆိုရင်တော့ Britain ရဲ့နာမည်ကျော်အားကစားသတင်းဌာန BBC ကနေပြည်သက်တွေကိုမဲပေးရွေးချယ်စေတဲ့ Premier League ရဲ့တနစ်တာအကောင်းဆုံးဆုကိုတော့ Manchester City ရဲ့ကွင်းလင်ကစားမ Kevin De Bruyne ကမဲအများဆုံးရရှိခဲ့ပြီဖြစ်ပါတယ် Kevin De Bruyne ကတော့ Liverpool ရဲ့ Jordan Henderson, Sadio Mane နဲ့ Virgil van Dijk တို့ကိုကြောပြီးရခဲ့တာပါပြည်သက်တွေရဲ့မဲပေးမှုမှာ45%ထိရရှိခဲ့ပြီးခဲ့တဲ့ရာသီရဲ့တနစ်တာအကောင်းဆုံးဘောလုံးမဆုကိုရွေးချယ်ခံခဲ့ရတာပါလီဗာပူးရဲ့နီးပြယာဂင်ကလော့ကတနစ်တာရဲ့အကောင်းဆုံးနီးပြအဖြစ်ရွေးချယ်ခံခဲ့ရပြီးလီဗာပူးရဲ့နောက်ခံလူ Trent Alexander-Arnold ကအကောင်းဆုံးလူငယ်ကစားမဆုကိုရွေးချယ်ခံခဲ့ရတာပါဆောင်းဒန်နဲ့အတူဒီယာဒီမှာ22ဂိုးထိသွင်းခဲ့တဲ့တိုက်စစ်မှုဒန်နီအင်းစ်ကပရီးမီးယားလိရဲ့အန်အောပွဲရာအကောင်းဆုံးကစားမအဖြစ်ရွေးချယ်ခံရပြီးအာဆနယ်သင်းရဲ့အမျိုးသမီးတိုက်စစ်မှုဗီဗီယာနိုမီဒမာကအကောင်းဆုံးအမျိုးသမီးဘောလုံးမဆုကိုရွေးချယ်ခံခဲ့ရတာလည်းဖြစ်ပါတယ်Manchester City သင်းကတော့ Valencia ရဲ့တောင်ပံကစားမ Ferran Torres ကိုခေါ်ယူဖို့သဘောတူညီမှုရသွားခဲ့ပြီဖြစ်ပါတယ်။ City ကအသက်20အရွယ်ရှိတဲ့ Spain တောင်ပံကစားမကိုယူရို23သန်းနဲ့သဘောတူညီမှုရခဲ့တာဖြစ်ပြီး Borussia Dortmund ကိုကြော်ဖြတ်ပြီးခေါ်ယူနိုင်ခဲ့တာပါ။2021ခုနှစ်မှာစာချုပ်သက်တမ်းကုန်ဆုံးတော့မဲ့ Spain တောင်ပံကစားမကိုတော့ Valencia ဘက်ကယူရိုသန်း40လောက်ထိဈေးသက်မှတ်ထားပေမဲ့စာချုပ်သက်တမ်းကတစ်နှစ်ကျော်သာကျန်ရှိတော့တဲ့သူ့ရဲ့အနေထားကြောင့်ယူရို23သန်းနဲ့လက်လွတ်ခဲ့ရတာပါ။ Man City ကတော့အဲ့ကစားမကိုမကြာမီချိန်တွင်စာချုပ်ချုပ်ဆိုသွားမှာဖြစ်ပြီးသူ့အတွက်ကိုအပိုစုချင်းငွေ17သန်းကိုလည်းပေးချေသွားရပွဲရှိနေပါတယ်တခါကာတာကလပ်မှာနီးပြနေတဲ့ဘာဆိုနာရဲ့နမဲကျော်ကွင်းလင်ကစားမဟောင်းဂျာဗီကတော့ကူးဆက်ယောဂခံစားမှုကနေပြန်လည်သက်သာသွားခဲ့ပြီဖြစ်ပါတယ်ပြီးခဲ့တဲ့ရက်ပိုင်းတွင်ကိုဗစ်ယောဂကူးဆက်ခံရကြောင်းသတင်းတွေမှာထွက်ပေါ်လာခဲ့ပြီးမှဂျာဗီကပြန်လည်သက်သာလာခဲ့တာပါလက်ရှိမှာတော့ဂျာဗီကသူ့ရဲ့ကလပ်သင်းနဲ့အတူလေ့ကျင့်ခန်းပြန်လည်ဆင်းနေပြီးဗိုလ်ရူးနေ့ကပဲပုံမှန်တိုင်းနီးပြအလုပ်တွေကိုပြန်လည်လှုပ်ဆောင်နေပြီလို့ဆိုပါတယ်Juventus ရဲ့ဝါရင်ကွင်းလင်ကစားမအန်ဒရီဖီယာလိုကတော့ကလပ်သင်းရဲ့လူငယ်အသင်းကိုကင်တွယ်ဖို့သဘောတူလိုက်ပြီးဖြစ်ပါတယ်Juventus ရဲ့ U23 အသင်းမှာဖီယာလိုကတော့သူ့ရဲ့နီးပြဘွားကိုစတင်မှာဖြစ်ပြီးမကြာမီချိန်တွင်အတီးပြုကြေညာသွားမယ်လို့ဆိုတာပါ Juventus အသင်းကိုယ်တိုင်ကလည်းဖီယာလိုလိုဝိုင်းရင်ကစားမတယောက်ကိုကလပ်သင်းရဲ့လူငယ်အသင်းနီးပြဖြစ်ခန့်အပ်နိုင်တဲ့အတွက်ကျေနပ်မှုရှိကြောင်းနဲ့သူ့ကိုမကြာမီချိန်တွင်ထုတ်ပြန်ကြေညာပေးမယ်လို့ဆိုတာပါလာဇီယိုအသင်းရဲ့တိုက်စစ်မှုအီမိုဘီလီကတော့စီးရီးရဲ့ပွဲစဉ်39မှာဘရက်ဆီယာဘက်ကိုတကူသွင်းလိုက်လို့ဒီနေ့ရာသီတွင်ရွှေဖနက်ဆု2ခုကိုရရှိဖို့နီးစပ်သွားခဲ့ပြီဖြစ်ပါတယ်အသက်30အရွယ်ရှိတဲ့အီမိုဘီလီကစီးရီးမှာ35ခုထိသွင်းထားပြီးဂွန်ဇာလိုဟီကွဲရင်တင်ထားတဲ့36ဂိုးစံချိန်ကိုမီးဖို့တကူတာလိုတော့တာပါဥရောပမှာလည်းလီဗွန်ဒေါစကီရဲ့34ဂိုးစံချိန်ကိုချိုးလိုက်နိုင်ပြီဖြစ်တာကြောင့်ဒီနေ့ရာသီကုန်မှာစီးရီးရဲ့ဂိုးများဆုံးရွှေဖနက်နဲ့ဥရောပရွှေဖနက်ဆု2ခုလုံးကိုတပြိုင်နက်ရပွဲရှိတာပါအီတလီစီးရီး A ကတပွဲသာကြံတော့ချိန်ဖြစ်လို့32ဂိုးသွင်းထားတဲ့ Juventus ကခရစ္စတီယာနိုရိုနယ်ဒိုကသူ့ကိုလိုက်မိဖို့4ဂိုးကွာဟနေတဲ့အနေထားကြောင့် Immobile အနေနဲ့2019-2020 ရာသီရဲ့စီးရီး A ရဲ့ဂိုးများဆုံးသွင်းတဲ့ရွှေဖနက်နဲ့ဥရောပရွှေဖနက်ဆုကိုပါတပြိုင်နက်ရရှိတော့မှာဖြစ်ပါတယ်ဘာဆိုနာသင်းရဲ့တိုက်စစ်မှုလူဝီဆွာရက်စ်ကိုတော့ဒေးဗစ်ဘက်ခန်ရဲ့မိုင်ယာမီအင်တာကခေါ်ယူဖို့ကြိုးပမ်းနေပါတယ်လူဝီဆွာရက်ကိုမေဂျာလိကလပ်အပြင်ဥရောပကလပ်သင်းတွေအများကြီးကခေါ်ယူဖို့ကမ်းလှမ်းထားပေမဲ့33နှစ်အရွယ်ရှိတဲ့ဆွာရက်စ်ကိုတိုင်ကသူ့ရဲ့အနာဂတ်ကိုစဉ်းစားသွားမယ်လို့ဆိုတာပါ2021ခုနှစ်မှာစာချုပ်သက်တမ်းကုန်ဆုံးမဲ့ဆွာရက်စ်ကိုဘာဆိုနာဘက်ကနောက်ထပ်100သီထပ်တိုးနိုင်မဲ့သဘောတူညီမှုမျိုးရရှိထားပေမဲ့ဥရုဂွေးတိုက်စစ်မှုကတော့လာမယ့်ရာသီကုန်မှာကက်တလန်ကလပ်ကိုစွန့်ခါသွားပွဲရှိတာပါဘိုင်မြူနစ်သင်းကလည်းသူတို့ရဲ့နောက်ခံလူအာလဘာကိုစာချုပ်သစ်ချုပ်ဆိုနိုင်ဖို့ခက်ခဲတွေနဲ့ရင်ဆိုင်နေရတယ်လို့ဝန်ခံလိုက်ပါတယ်သူ့ရဲ့စာချုပ်သက်တမ်းကလည်း2021ခုနှစ်မှာကုန်ဆုံးမှာပါဇာမာဂိုရိုင်ကဘိုင်ယန်မှာ10နှစ်တာကစားလာခဲ့ပြီးနောက်သူ့ရဲ့လောက်ခလာစာကိုလည်းယူရို30ထိတိုးတောင်းထားတာပါဘိုင်မြူနစ်သင်းဘက်ကအာလဘာကိုအများဆုံးယူရို12သန်းသာပေးဖို့လိုရှိနေပေမဲ့အဲ့ဒီသဘောတူညီမှုရဖို့နှစ်ဖက်တာဝန်ရှိသူတွေကဆက်ပြီးဆွေးနွေးနေစေဖြစ်ပါတယ်ပြီးခဲ့တဲ့ဘုံနေ့ကစားခဲ့တဲ့အင်္ဂလန်ချန်ပီယံရှစ်ပြိုင်ပွဲရဲ့ Playoff Semi-Final ဒုတိယအကျော်ပွဲမှာတော့လန်ဒန်အခြေစိုက် Brentford အသင်းက Wales က Swansea ကိုနိုင်လို့ Playoff ရဲ့ဗိုလ်လုပွဲအဆင့်ကိုတက်ရောက်သွားခဲ့ပြီဖြစ်ပါတယ်ပထမအကျော်တုန်းက Swansea ကွင်းမှာဂိုးမရှိနဲ့ရှုံးခဲ့တဲ့ Brentford ကဒုတိယအကျော်အိမ်ကွင်းမှာ3ဂိုးတကိုးနဲ့နိုင်လို့နှစ်ကျော်ပေါင်း3ဂိုး2ဂိုးနဲ့ Playoff ဗိုလ်လုပွဲအဆင့်ကိုတက်ရောက်ခွင့်ရတာလည်းဖြစ်ပါတယ် Brentford အသင်းကတော့ဒီနေ့ရာသီ Championship ပြိုင်ပွဲမှာ Leeds United West Brom တို့ရဲ့နောက်မှာတတိယနေရာမှာပန်းဝင်ခဲ့ပေမဲ့ Premier League ပြိုင်ပွဲကြီးကိုတော့ပထမဆုံးချိန်ဝင်ရောက်ရှင်ပြိုင်ခွင့်ရဖို့ Playoff ဗိုလ်လုပွဲအဆင့်ကိုတက်ရောက်သွားနိုင်ခဲ့တာလည်းဖြစ်ပါတယ်
Chelsea ကတော့နွေရာသီမှာဘယ်နောက်ခံလူတူကိုခေါ်ယူဖို့ဂျိုးပန်းနေစေဖြစ်ပြီး Leicester City ရဲ့ဘန်ချီဝက်ကသူတို့ရဲ့အဓိကပြစ်မှတ်ဖြစ်နေစေဖြစ်တယ်လို့ဆိုပါတယ်23နှစ်အရွယ်ရှိတဲ့အင်္ဂလန်နောက်ခံလူကတော့ကလပ်သင်းကနေထွက်ခွာခွင့်တောင်းဆိုထားသလို Chelsea ကိုယ်တိုင်ကလည်းသူ့ကိုအရခေါ်ယူဖို့ဂျိုးပန်းနေတာပါကစားမကတော့ Leicester အသင်းကနေထွက်ခွာပြီး Chelsea ကိုပြောင်းရွှေ့ဖို့တောင်းဆိုမှုပြုလုပ်ထားပေမဲ့2024ခုနှစ်ထိစာချုပ်သက်တမ်းကျန်ရှိနေသေးတဲ့သူ့ကို Leicester အသင်းကတော့ပေါင်တန်း80လောက်ထိဈေးသက်မှတ်ထားတာပါChelsea ဘက်ကတော့ Leicester အသင်းကဈေးလျှော့ရောင်းမဲ့အချိန်ထိကိုစောင့်ဆိုင်းပြီးမှဘန်ချီဝက်ကိုခေါ်ယူဖို့ကြိုးပမ်းသွားမယ်လို့ Britain မီဒီယာတွေမှာဖော်ပြနေတာပါတခါ Chelsea ပြည်သက်တွေကတော့ Championship ပွဲမှာခြေစွမ်းပြကစားနိုင်တဲ့ Brentford ရဲ့လူငယ်ကစားမ Saïd Brahma ကိုခေါ်ယူပေးဖို့တောင်းဆိုမှုတွေပြုလုပ်လိုက်ပါတယ်။ Algeria Messi ဆိုပြီးနာမည်ကြီးနေတဲ့24နှစ်အရွယ်ရှိတဲ့လူငယ်ကစားမကိုတော့ Chelsea ဘက်ကခေါ်ယူဖို့ပြီးခဲ့တဲ့နွေရာသီတစ်လျှောက်လုံးကစောင့်ကြည့်နေခဲ့တာပါ။ပြည်သက်တွေကတော့အဲ့ကစားမလေးရဲ့ခြေစွမ်းကိုကြိုက်နေတယ်လို့ဈေးသက်သက်သာနဲ့ရနိုင်မဲ့သူကိုခေါ်ယူသင့်ကြောင်းတောင်းဆိုမှုတွေပြုလုပ်ထားတာလည်းဖြစ်ပါတယ်။တခါ Arsenal အသင်းကလည်း Manchester United ကခေါ်ယူဖို့လက်လျှော့သွားပြီလို့သတင်းတွေမှာထွက်ပေါ်နေတဲ့ Aston Villa ရဲ့အသင်းကောင်းဆောင် Jack Grealish ကိုစုံစမ်းမေးမြန်းမှုတွေပြုလုပ်ခဲ့ပါတယ်။ Villa ကတော့24နှစ်အရွယ်ရှိတဲ့သူတို့ရဲ့အသင်းကောင်းဆောင် Grealish ကိုယူရိုသန်း80ဈေးသက်မှတ်ထားတာကြောင့်သူ့ကိုခေါ်ယူနေတဲ့ကလပ်တွေကအခက်တွေ့နေတာပါ။ Britain ရဲ့နာမည်ကျော်အားကစားသတင်းဌာန Sky Sport ရဲ့ဖော်ပြချက်အရ Grealish က Villa နဲ့စာချုပ်သက်တမ်း3နှစ်ကျန်ရှိနေသေးပေမဲ့ Arsenal အသင်းကသူ့ကိုခေါ်ယူနိုင်မဲ့အခွင့်အရေးတွေကိုစုံစမ်းမှုတွေပြုလုပ်ထားလို့ကလပ်အသင်းဘက်ကအရေးကြပုံစံမျိုးနဲ့ Grealish ကိုခေါ်ယူသွားပွဲရှိနေတာပါArsenal ရဲ့အသင်းကောင်းဆောင်တိုက်စစ်မှု Pierre-Emerick Aubameyang ကတော့ FA Cup ပြိုင်ပွဲပြီးမှသူ့ရဲ့အနာဂတ်ကိုဆုံးဖြတ်သွားမယ်လို့ဆိုပါတယ်။ Arsenal ဟာ Aubameyang ကိုတော့တပတ်လောက်ခပေါင်2သိန်းခွဲထိကန်လန်ထားပြီး3နှစ်စာချုပ်နဲ့စာချုပ်ချုပ်ဆိုဖို့အလိုရှိနေတာပါ။လက်ရှိချိန်ထိတော့ Aubameyang ကိုယ်တိုင်ကသူ့ရဲ့အနာဂတ်ကိုမစင်စားသေးကြောင်းနဲ့ Arsenal နဲ့ FA Cup မှာဘိုးဆွဲပြီးမှဥရောပပြိုင်ပွဲဝင်ခွင့်ရအောင်ချိုးပမ်းသွားမယ်လို့ဆိုတာပါ။ Arsenal အသင်းတော့ FA Cup ဘိုလူပွဲကတင်းကောင်းဆောင် Aubameyang ကိုဆက်ထိန်းသိမ်းနိုင်ဖို့ရေးပါတဲ့ပွဲဖြစ်တာကြောင့်အဲ့ဒီပွဲကိုအနိုင်ရပြီးဘိုးဆွဲဖို့အလိုရှိနေတာလည်းဖြစ်ပါတယ်Manchester United အသင်းကတော့ Premier League ကနေတန်းဆင်းသွားပြီဖြစ်တဲ့ဘုံမောက်အသင်းရဲ့တိုက်စစ်မှု Joshua King ကိုခေါ်ယူဖို့ပြစ်မှတ်ထားလာပါတယ်။ပြီးခဲ့တဲ့ဆောင်းရာသီကာလရှောက်လုံး United ကိုပြောင်းရွှေ့မယ်ဆိုပြီးသတင်းတွေထွက်ခဲ့တဲ့သူကို Manchester United ကပေါင်25သန်းလောက်နဲ့ခေါ်ယူဖို့ကြိုးပမ်းနေတာပါ။ Josh King ကိုယ်တိုင်က United ရဲ့လူငယ်ကစားမတစ်ယောက်ဖြစ်ခဲ့ပြီးသူ့ရဲ့ကလပ်ဟောင်းကိုပြန်ဖို့ကြိုးစားနေတာကြောင့်ဆိုရှယ်အနေနဲ့တိုက်စစ်ပိုင်းတွေအားဖြည့်ခေါ်ယူပွဲရှိနေတာပါUnited ကတော့သူတို့ရဲ့လူငယ်ကစားမ Dean Henderson ကို9နှစ်စာချုပ်ရှိမဲ့တတန်တိုးစာချုပ်ချုပ်ဆိုတော့မှာဖြစ်ပါတယ်။ Sky Sport ရဲ့ဖော်ပြချက်အရ Sheffield United ကသူ့ကိုနောက်ထပ်100သီအငှားခေါ်ယူဖို့ကြိုးပမ်းပေမဲ့ Manchester United ကပယ်ချခဲ့တာပါ။ Dean Henderson ကတော့ United နဲ့စာချုပ်တတန်က2နှစ်ကျန်ရှိနေသေးဖြစ်ပေမဲ့ Chelsea ဘက်ကအလိုရှိလာတဲ့သူကို United က9နှစ်စာချုပ်ချုပ်ပြီးကလပ်သင်းမှာရေရှည်ဆက်ထားဖို့ကြိုးပမ်းနေတာလည်းဖြစ်ပါတယ်။တခါ Tottenham Hotspur သင်းရဲ့တိုက်စစ်မှု Troy Parrott ကိုတော့ Championshipကလပ်မီဝေါကိုအငှားချလိုက်ပြီးဖြစ်ပါတယ်။စပါသင်းကနွေရာသီမှာကစားမတွေအများစုကိုရောင်းထုတ်ဖို့ပြင်ဆင်နေသလိုပိုအပ်နေတဲ့ကစားမတွေကိုလည်းအငှားချသွားမယ်လို့ဆိုတာပါ။ Britain ထုတ် Independent သတင်းစာရဲ့ဖော်ပြချက်အရ Troy Parrott ကိုတော့ Tottenham Hotspur သင်းကစာချုပ်သစ်ချုပ်ဆိုခဲ့ပြီးနောက် Championship ကမီဝေါကိုအငှားသွားကစားဖို့ခွင့်ပြုခဲ့တယ်လို့ဆိုတာပါ။တခါ Premier League Club Brighton ကလည်းနွေရာသီမှာကစားမသစ်တွေကိုခေါ်ယူအားဖြည့်နေခြင်း ISK နောက်ခံလူ Joel Varvan ကိုခေါ်ယူလိုက်ပြီးဖြစ်ပါတယ်။29နှစ်အရွယ်ရှိတဲ့ Netherlands နောက်ခံလူကို Brighton ကပေါင်9သိန်းသာပေးချေခဲ့တာဖြစ်ပြီးအဲ့ကစားမက Brighton ရဲ့ဒီရာသီပြောင်းရွှေ့ဈေးကွက်တွေမှာတတိယမြောက်ခေါ်ယူတဲ့ကစားမလည်းဖြစ်လာမှာဖြစ်ပါတယ်။ Real Madrid အသင်းကတော့သူတို့ရဲ့တောင်ပန်ကစားမ Gareth Bale ကိုအသင်းကနေရောင်းချဖို့နှီးမျိုးစုံနဲ့ကြိုးပမ်းသွားမယ်လို့ဆိုပါတယ်။ Gareth Bale ရဲ့ agent ဖြစ်သူကိုယ်တိုင်ကစားသမားအနေနဲ့စာချုပ်သက်တမ်း2နှစ်ကျော်ထိကြန့်ရှိနေသေးတဲ့ Madrid မှာဆက်နေသွားဖို့အစီအစဉ်ရှိကြောင်းနဲ့သူ့ကိုကလပ်သင်းကနေအတင်းကျပ်ရောင်းချလို့မရဘူးလို့ဆိုတာပါ။ Gareth Bale ကိုယ်တိုင်ကပြီးခဲ့တဲ့ဆောင်းရာသီကာလတုန်းကတရုတ်စူပါလိဂ်ကလပ်ကိုပြောင်းရွှေ့ဖို့ကြိုးပမ်းခဲ့ပြီးမှ Real Madrid ရဲ့ဥက္ကဋ္ဌ Florentino Perez ကပိတ်ပင်တားဆီးခဲ့မှုကြောင့် Real မှာဆက်နေပြီးအသင်းပြောင်းရွှေ့ဖို့လုံးဝစဉ်းစားသွားမှာမဟုတ်ဘူးလို့တုံ့ပြန်ခဲ့တာလည်းဖြစ်ပါတယ်။ဒါတွေကတော့စိတ်ဝင်စားစရာနောက်ဆုံးရအားကစားသတင်းတွေကိုတင်ဆက်ပေးခဲ့တာပါခုလိုမျိုးစိတ်ဝင်စားစရာအားကစားသတင်းတွေကိုနားဆင်ကြတဲ့ကြည့်ရှုကြတော့ UK Matchday ရဲ့ Facebook နဲ့ YouTube Channel တွေကို Follow လုပ်ထားကြပါလို့တောင်းဆိုရင်းနဲ့ဒီကနေ့ရဲ့အစီအစဉ်ကိုဒီမှာပဲဆုံးသက်ပါရစေအားလုံးကိုကျေးဇူးတင်ပါဗျ